Punctuation 4 apostrophe နဲ့တွေ့ရတဲ့စကားလုံးများရဲ့အဆက်ကိုဆက်ပြီးတော့ပြောပြမှာဖြစ်ပြီးလေ့ကျင့်ခန်းအနေနဲ့စကားထဲမှာနာမည်ခေါ်ရင် comma ထည့်ပေးရတဲ့ပုံစံလေးကိုလက်တွေ့ပြောင်းပြမှာဖြစ်ပါတယ်ဒီထည့်ဆုံးမှာ well နဲ့အတန်တက်မတူရင်လည်း will လို့ထွက်ရတဲ့ we ရဲ့ ll ရဲ့တွဲထားတဲ့ we will ကိုတွဲထားတဲ့ပုံစံလေးတွေ့ရမယ်အဲ့ဒီကနေဆက်ပြီးပြောလဲအောင် will ဆိုတာ we နဲ့ will နဲ့တွဲထားတာတွဲထားရင် apostrophe ထည့် we apostrophe ll will will ဆိုတာ we နဲ့ shall နဲ့တွဲထားတာတွဲထားရင် apostrophe ထည့် we apostrophe ll will you'll ဆိုတာ you နဲ့ will နဲ့တွဲထားတာတွဲထားရင် apostrophe ထည့် you apostrophe ll you'll ဆိုတာ you နဲ့ shall နဲ့တွဲထားတာတွဲထားရင် apostrophe ထည့် you apostrophe ll you'll they'll ဆိုတာ they နဲ့ will နဲ့တွဲထားတာတွဲထားရင် apostrophe ထည့် they apostrophe ll they'll ဆိုတာ they နဲ့ shall နဲ့တွဲထားတာတွဲထားရင် apostrophe ထည့် they apostrophe ll they'll he'll ဆိုတာ he နဲ့ will နဲ့တွဲထားတာတွဲထားရင် apostrophe ထည့် he apostrophe ll he'll ဆိုတာ he နဲ့ shall နဲ့တွဲထားတာတွဲထားရင် apostrophe ထည့် he apostrophe ll he'll she'll ဆိုတာ she နဲ့ will နဲ့တွဲထားတာတွဲထားရင် apostrophe ထည့် sha apostrophe ll she'llဆိုတာ she နဲ့ shall နဲ့တွဲထားတာတွဲထားရင် apostrophe ထည့် sha apostrophe ll she'll it'll ဆိုတာ it နဲ့ will နဲ့တွဲထားတာတွဲထားရင် apostrophe ထည့် it apostrophe ll it'll ဆိုတာ it နဲ့ shall နဲ့တွဲထားတာတွဲထားရင် apostrophe ထည့် it apostrophe ll it'll အဲ့တော့လေ့ကျင့်ခန်းလေးဆက်လိုက်ရအောင်2018မေကွန်းဟောင်းတွေကိုကြည့်ပါမယ်ပြီးရင်အောက်မှာ sample question မေကွန်းကိုကြည့်ပါ Number 3 her aunt asked you are coming along with us Mala her aunt asked you are coming along with us Mala punctuate ကိုဖြေတဲ့အခါပြောရဲဆိုတဲ့ verb to ရှာ punctuate ကိုဖြေတဲ့အခါပြောရဲဆိုတဲ့ verb to ရှာပြောရဲဆိုတဲ့ verb to က asked ed နဲ့ဆုံးတဲ့ asked မေးသည်မေးမြန်းသည် ed နဲ့လည်းဆုံးတယ် verb to လည်းဖြစ်တယ်ပြောတယ်လို့လည်းအဓိပ္ပာယ်ရတယ်အဲဒါကြောင့် underline တားတယ် verb to လို့သတ်မှတ်တယ်ပြောသူနာသူရှာပြောသူနာသူရှာပြောသူနာသူရှာပြောသူက her aunt ဆိုတာတွေ့မယ်သူ့ရဲ့အတော်သူမရဲ့အတော်အဲ့ဒါကိုပြောသူအဖြစ်နဲ့ underline တားမယ်ဒါဆိုဒီ underline တားတာနှစ်စုတွေ့ရမယ် her aunt ရယ် asked ရယ်တွေ့ရမယ်ဒါဆို underline မတားဘဲနဲ့ဂျန်နဲ့ဒီတွန့်ကွင်းလေးနဲ့ပြန်လာတဲ့အစု you are coming along with us Mala အဲ့ဒါဘာဖြစ်မလဲအဲ့ဒီကြံတာတွေကပြောစကားအထဲမှာထား open inverted comma နဲ့ close inverted comma ရဲ့ကြားထဲမှာထားရမယ်ပြောစကားတွေက you are coming along with us Mala ဆိုတဲ့အစုဖြစ်တယ်ခုနနှစ်ခုကတော့ underline တာအပြင်မှာထား underline တာအပြင်မှာထားအခုနစာကြောင်းရဲ့တစ်ပိုင်းတစ်စလေးပြန်ရေးထားတယ်ထိပ်စီးနာမည်အိုင်တို့ဟာကြီးကိုကြည့်ရမှာထိပ်စီးနာမည်အိုင်တို့ဟာကြီးကိုကြည့်ရမှာဒါအောင်စာကြောင်းတစ်ကြောင်းရဲ့ထိပ်စီးဖြစ်တဲ့ her မှာပါတဲ့ h ကိုအကြီးနဲ့ရေးတယ်အပြောသူနဲ့ပြောတယ်ဆိုတဲ့ verb ကခုန underline တားရတယ်အခု underline ကိုဖြုတ်လိုက်ပြီအဲ့တော့နောက်မှာသူစကားရှိနေမယ်သူပြောလိုက်တဲ့စကားရှိနေမယ်အဲ့တော့နောက်ကစကားနဲ့ခွဲခြားဖို့အတွက် comma လေးနဲ့
စပြီးတော့ခွဲခြားပေးရတယ်ဒါကော်မာလေးကုတ်ရတယ်ပြီးတော့မှ open inverted comma ဖွင့်ရတယ်ကုတ်ပြီးမှဖွင့်ရတယ်ကုတ်ပြီးမှဖွင့်ရတယ် comma ခုတ်မယ် open inverted comma တက်မယ်အဲ့လို open inverted comma တက်လိုက်လို့ရှိရင်ပြောလိုက်တဲ့စကားကို capital letter နဲ့ပဲစရတယ်ဒါကြောင့်မလို့ y ကိုအကြီးနဲ့ရေးပြီးတယ်ဒါမှတ်ရမှာက open ဖွင့်ပြအကြီးနဲ့စ open ဖွင့်ပြအကြီးနဲ့စ open ဖွင့်ပြအကြီးနဲ့စကျန်တဲ့သူစကားလေးတွေဖြည့်ပြီးတော့မှစကားထဲမှာဖြည့်ရေးလိုက်မယ်ဆိုရင် you're coming along with us Mala you're coming along with us Mala Mala ဆိုတဲ့မြန်မာနာမည်လေးကိုတွေ့တယ်ဒီနာမည်ကိုယ်ပိုင်နာမည်ဖြစ်တဲ့ Mala ကိုလည်းကြည့်ရမယ်ထိပ်စီးနာမည် I တို့ဟာကြီးကိုကြည့်ရမှာထိပ်စီးနာမည် I တို့ဟာကြီးကိုကြည့်ရမှာ you're ဆိုတာ you နဲ့ r နဲ့တွဲထားတာတွဲထားရင် apostrophe ထည့် y-o-u apostrophe r-e you're ဆိုတာ you နဲ့ r နဲ့တွဲထားတာတွဲထားရင် apostrophe ထည့် y-o-u apostrophe r-e you're ပြီးတော့ရင်စာကြောင်းရဲ့အဆုံးမှာနာမည်တစ်ခုရှိတယ်မာလာလို့ခေါ်လိုက်တဲ့နာမည်ရယ်ရှေ့က you are coming along with us လို့ပြောလိုက်တဲ့စကားရယ်ခေါ်လိုက်တဲ့နာမည်ပြောလိုက်တဲ့စကားခေါ်တဲ့နာမည်ပြောစကားဂျားမှာခေါ်မချာဂျားထဲမှာခေါ်မလေးထည့်ပေးရမယ်အဲ့တော့နာမည်ကိုနောက်ကခေါ်လို့ရှေ့မှာကုတ်တယ်တကယ်လို့ဒီမာလာရှေ့ဆုံးကခေါ်လိုက်ရင်မာလာနောက်မှာကုတ်အောင်မှာဖြစ်တယ်ရှေ့ဆုံးမှာခေါ်ရင်နောက်မှာကုတ်တယ်နောက်ဆုံးကခေါ်ရင်နာမည်ရှေ့မှာခေါ်မှာချပေးရတယ်ဒါခေါ်တဲ့နာမည်ပြောစကားဂျားမှာခေါ်မှာချခေါ်တဲ့နာမည်ပြောစကားဂျားမှာခေါ်မှာချခေါ်တဲ့နာမည်ပြောစကားဂျားမှာခေါ်မှာချYou are coming along with us လို့ပြောလိုက်တဲ့စကားနဲ့မာလာလို့ခေါ်လိုက်တဲ့နာမည်ဂျာမှာခေါ်မှာခံပေးရပါတယ်နာမည်ကိုရှေ့မှာခေါ်ရင်နာမည်နောက်မှာခေါ်မှာကိုရတယ်နာမည်ကိုနောက်မှာခေါ်ရင်တော့နာမည်ရှေ့မှာခေါ်မှာကိုရတယ်အခုနာမည်ကိုနောက်မှာခေါ်လို့အဲ့ဒီနာမည်ရဲ့ရှေ့မှာခေါ်မှာကိုရပါတယ်အခုတဲ့ပုံစံလေးကိုတစ်ခေါက် punctuation 3မှာပြောပြခဲ့ပြီဖြစ်တယ်အခုထပ်ပြီးရွတ်ပြပါမယ် comma ကိုဘယ်လိုကို here ရရင်ကို o တွေ့ရင်ကို r လဲကို well တွေ့ရင်လဲနာနာကို yes ဆက်ပြီးကို no လဲကိုဟုတ်မဟုတ်ကိုတာကိုနာမည်ခေါ်ရင်ရှင်းနောက်ကိုရှေ့ကခေါ်ရင်နောက်မှာကိုနောက်ကခေါ်ရင်ရှေ့မှာကို please ပြောပြီးလဲကိုတာကို comma ကိုဘယ်လိုကို here ရရင်ကို o တွေ့ရင်ကို r လဲကို well တွေ့ရင်လဲနာနာကို yes ဆက်ပြီးကို no လဲကိုဟုတ်မဟုတ်ကုတ်တာကိုနာမည်ခေါ်ရင်ရှင်းနောက်ကိုရှေ့ကခေါ်ရင်နောက်မှာကိုနောက်ကခေါ်ရင်ရှေ့မှာကို please ပြောပြီးလဲကုတ်တာကိုအဲ့ဒါဘယ်လိုရလာလဲ capital H နဲ့စတယ် her aunt asked ပြောသူရဲ့ပြောရဲဆိုတဲ့ verb 2ရဲ့အပြင်ထုတ်ထားတယ် comma ခံပြီးတော့သူ့စကားကိုစမယ်ကုတ်ပြီးမှဖွင့်ရတယ်ကုတ်ပြီးမှဖွင့်ရတယ် open ဖွင့်ပြအကြီးနဲ့စyou are ဆိုတာ you နဲ့ r နဲ့တွဲထားတာတွဲထားရင် apostrophe ထည့်လိုက်တယ် you're coming along with us ပထမစကားတစ်ခွန်းဖြစ်ပြီးတော့အဲ့ဒီစကားကိုအပြောခံသူကမာလာဖြစ်တယ်စကားထဲမှာနာမည်ခေါ်လိုက်တယ်မာလာအဲ့တော့ခေါ်တဲ့နာမည်နဲ့ပြောစကားကြားထဲမှာ comma ချလိုက်တယ်ပြီးတော့အားလုံးပြီးဆုံးတော့ full stop ချတယ်နောက်မှာဘာမှမရှိတော့ရင် full stop ဆိုလဲရှေ့ကဒီလို subject တွေ verb တွေနဲ့စတဲ့ရိုးဝတ်ကြဆိုရင်မေကုံမဟုတ်တဲ့ဝတ်ကြရိုးဝတ်ကြဆိုရင် full stop ပဲချပေးရမယ် full stop ချပြီးမှပြန်ပြီးနည်းနည်းခွာပြီးပြန်ပြီး close inverted comma ပိတ်ရပါတယ်ပိတ်တာကြီးကိုခွာထားအထဲမှာသင်္ကေတဒီပိတ်လိုက်တဲ့သင်္ကေတဖွင့်တာပိတ်တာ open inverted comma close inverted comma လွယ်လွယ်ပြောရင်ဖွင့်တာရယ်ပိတ်တာရယ်အဲ့ပိတ်တာကြီးကိုနည်းနည်းခွာပြီးပိတ်မယ်ပိတ်တာကြီးကိုခွာထားအထဲမှာသင်္ကေတအထဲကသင်္ကေတ full stop ကိုပြောတာအပေါ်နဲ့အောက်နဲ့မထပ်ရအဲ့ဒီအပေါ်ကသင်္ကေတနဲ့အောက်သင်္ကေတအပေါ်နဲ့အောက်နဲ့ဒီလိုထပ်နေလို့မရဘူးအပေါ်နဲ့အောက်နဲ့မထပ်ရအဲ့ဒီ full stop လေးဟာဒီ
close inverted comma ရဲ့အပြင်ဘက်ကိုရောက်နေလို့မရဘူးဒါလည်းမှားတယ်ဒါလည်းမှားတယ်ဘယ်လိုဖြစ်ရမလဲ full stop ဒီ close inverted comma ရဲ့အတွင်းထဲမှာပဲရှိရမယ်စကားထဲမှာရှိတဲ့သင်္ကေတဖြစ်ရမယ်ဒီမှာထည့်လို့ရတဲ့သင်္ကေတကexclamation mark ရှိမယ် question mark ရှိမယ် full stop ရှိမယ် comma ရှိမယ်သင်္ကေတ၄မျိုးပဲရှိတယ်အဲ့ဒါဒီကစကားရဲ့သင်္ကေတအဖြစ်နဲ့နောက်ဆုံးမှာအထဲမှာပဲရှိရတယ်ပြီးမှ close inverted comma ကိုခွာပြီးပိတ်ရတယ်သူ့အတွက်မေးလိုက်တယ် you are coming along with us မလားမင်းကငါ့နဲ့အတူလိုက်တော့မယ်ပေါ့မလားဖြစ်လာပါတယ်